ကိုရိုနာပြန့်နှံ့တာကြောင့်တရုတ်နိုင်ငံကမြို့ကြီးတော်တော်များများမှာဆက်တော်ကြီးဖြစ်တော့ထားတယ်လို့စက်ရုံအလို့ယုံနေလဲပိတ်ထားပါတယ်။ဒီစက်ရုံအလို့ယုံတွေကမြန်မာလူ့သမားတွေမြန်မာပြည်ပြန်ဖို့ကြိုးစားရင်းတရုတ်ရဲတပ်ဖွဲ့ဖမ်းဆီးခံရသူ20ကျော်ရှိတယ်လို့ပြောကြပါတယ်။ဖမ်းဆီးခံရတဲ့လူ့သမားတွေကကဲထုတ်ပေးဖို့အလို့သမားရေးကူညီနေသူတွေကိုပြီးခဲ့တဲ့ရက်ပိုင်းကအကူအညီတောင်းခံတာတွေရှိပါတယ်။ရဲဆက်ရုံအလုပ်လုပ်ဖို့ပို့ထားပါတယ်ကုလီပြပါဩမဆန်နေတဲ့ကြားမရှိဘူးပြန်ကျင်ပြီ40တောင်းမှာတယောက်တနေရာသူဖွဲ့လိုက်တယ်အခုက23ရနော်တားပြန်ကျင်နေပြားဘလဘဆင်မပြင်းနေတော့တောက်ခရောက်နေတဲ့ကြည့်တဲ့ထောင်ထဲမှာအချုပ်ထဲမှာနေရလေအခုကြားရတာကအလုပ်သမားအေးကုညီပေးနေသူတွေစီလှမ်းတောင်းတဲ့အလုပ်သမားတယောက်ရဲ့အတန်မှာတရုတ်နိုင်ငံဘေကျင်းမှာရှိတဲ့မြန်မာတန်ရုံတာဝန်ရှိသူတို့ကတော့နေရိုက်ပြန်လို့တဲ့အလုပ်သမားတွေကိုတရုတ်ရဲတွေကဖမ်းဆီးထောင်ချတာမျိုးမဟုတ်ဘဲနေရပြန်ပို့နိုင်ဖို့ဆောင်ရွက်နေတာလို့ပဲပြောပါတယ်။သက်ဆိုင်ရာပြည်နယ်တွေနဲ့ချိတ်ဆက်ပြီးဆောင်ရွက်နေရတာရှိတဲ့ခေါ်ကြတယ်။ရဲဌာနနဲ့ချိတ်ဆက်ပြီးဆောင်ရွက်တာတချို့ကလည်းဟိုရဲဌာနနဲ့ဟိုကျွန်တော်တို့လည်းနည်းနည်းလေးဟိုဟိုဟိုပေါ့နော်။တရားဝင်ထောက်ထားမျိုးကတော့အဲ့ဒါလေးညာစိုးရိမ်လာရှိလာတော့မသိပါဘူး။ဒါနဲ့ကျွန်တော်တို့တော့ပြောပါတယ်ဒါစိုးရိမ်ညာမရှိဘူး။ကျွန်တော်တို့ဒီဘက်မှလည်းအကုန်လုံးဟိုထိနိုင်ဆောင်ရွက်နေပါတယ်။မြန်မာအလို့သမားတွေဟာနေစဉ်ဆိုသလိုနေရပြန်ဖို့အခက်အခဲရှိတဲ့အကြောင်းအလို့သမားရေးဆောင်ရွက်နေသူတွေကိုအကူအညီတောင်းခံတာတွေရှိပါတယ်။တရုတ်ပြည်မှာစားတောင်ရေခက်ခဲနေတဲ့မြန်မာလူသားတွေရှိနေတယ်လို့ရွှေလီချေဆိုင်မုံမခဖောက်နေရှင်နာရဲကဒေါ်မုံမခကပြောပါတယ်။တောထဲမှာရောက်နေတဲ့လူတွေတစ်ခုကအမှပိန်းနေပြီးမှတော့ခက်လို့မရတဲ့လူတွေဟိုလမ်းဘေးမှာရောက်နေပြီးမှတကယ်တော့စားစရာလည်းမရှိဘူးနေစရာလည်းမရှိဘူးအဲ့လိုမျိုးလူတွေဆိုရင်ဒီမှာဆက်ကြော်လာတယ်ဆက်ကြော်လာရင်ဒီမှာကိုယ်တိုင်တို့ရောတို့လူဝင်ပြောရှိရတယ်တစ်ဖက်ဆောင်တစ်ဖက်ဆောင်ပေါ့အဲ့လိုဝင်တိုင်းနောက်တော့ဒီမှာသစ္စာလွဲပြီးတယ်လွဲပြီးပြီးတော့တို့အဲ့မှာစားမရခါစီပေါ့ဒီမှာအဲ့ထဲမှာချက်စားကြပေါ့ဒီရုပ်ပြည်တဲ့ရောက်နေပြီးနေရပြန်လို့ကြောင်းအကူအညီတောင်းခံတဲ့သူတွေထက်က600ကျော်ကိုအမြန်ဆုံးပြန်ပို့နိုင်ဖို့တရုတ်အာဏာပိုင်တွေနဲ့ညှိနှိုင်းဆောင်ရွက်နေကြောင်းဘေကျင်းမှာရှိတဲ့မြန်မာတန်ရုံတာဝန်ရှိသူတို့ကပြောပါတယ်တရုတ်နိုင်ငံတွင်ရောက်ရှိနေတဲ့မြန်မာလူသားတစ်ထောင်ကျော်ဟာနေရပြန်ဖို့တန်ရုံကိုအကူအညီတောင်းထားပါတယ်အဲ့ဒီအထက်ကအထောက်အထားခံလုံတဲ့မြန်မာလူသား600ကျော်ကိုမြန်မာနိုင်ငံပြန်ပို့နိုင်ရေးစီစဉ်ဆောင်ရွက်ပေးနေတယ်လို့မြန်မာတန်ရုံတာဝန်ရှိသူတို့က RFA ကိုပြောပါတယ်600ကျော်လောက်ကသူတို့ရဲ့နေရာလိပ်စာအတိအကျတို့ဘယ်ပြည်နယ်ရောက်နေလဲဘယ်မျိုးတွေရောက်နေလဲတဲ့နောက်ကြတော့သူတို့ရဲ့နိုင်ငံသားဖတ်ပုံတွေနံပါတ်တွေနေတယ်ပေါ့နော်အဲ့လိုမျိုးတွေကျွန်တော်တောင်းခံတဲ့အချက်လက်တွေပြည့်ပြည့်စုံစုံပေးနိုင်တယ်600ကျော်အမြင်ဆင်းပေါ့နော်အဲ့ဒါကြီးမြန်မာနိုင်ငံသားဖြစ်တဲ့အကြောင်းဆက်ဆံရာရေစခန်းတွေကိုကျွန်တော်တို့တော့အကြောင်းကြားထားပြီးပါပြီ။ဒီဟာပြန်ပို့ပေါ့နော်မြန်မာနိုင်ငံသားတွေရောက်ရှိတဲ့နေရာတွေဟာတရုတ်နိုင်ငံထဲကနေပြည်နယ်5ခုလောက်ဖြတ်ပြီးမှနေရာပြန်နိုင်မှာဖြစ်တာကြောင့်အဲ့ဒီပြည်နယ်တွေကနေဖြတ်တန်းခွင့်တောင်းခံနေတာလို့သူကပြောပါတယ်မြန်မာလူသားတွေကတော့သူတို့ကိုမြန်မာတန်ရုံကအကူအညီပေးတာအားနည်းတယ်လို့ပြောပါတယ်ပြန်ဖို့ကပြကတ်တွေလုံလေတာမပြီးသေးတော့ပြောလေအဲ့ဒါနဲ့ကျွန်တော်လည်းဟိုပတ်စံနေရမရှိတော့ဘူးလို့ပြန်ဖို့အကူအညီတောင်းလာသူတို့ကတပတ်တော့သွားအောင်မပြောလေတန်ရုံဖုန်းခေါ်ရင်တော့ဖုန်းကတော့မကင်နာမြနေတယ်ကွယ်တော့အမရဖြစ်နေတယ်ကွယ်တော့ဆင်ကားရင်နေရတယ်ဆိုတော့တော်လည်းကြာသွားပြီလေတရုတ်နိုင်ငံကွမ်လုံမြို့နယ်မှာမြန်မာပြည်ပြန်ဖို့စောင့်နေတဲ့ကိုအောင်ဆန်းမင်းပြောသွားတာပါမြန်မာအလို့သမားတွေဟာတရုတ်ရဲစခန်းရောက်သွားတဲ့အခါမြန်မာပြည်ပြန်မဖို့ပဲဖမ်းဆီးထောင်ချခံရမှာကိုစိုးရိမ်နေကြတာပါ။တရုတ်ပြည်ရောက်ရှိနေတဲ့သူတော်တော်များများဟာလည်းတန်ယုံကတောင်းတဲ့အထောက်အထားတွေပေးဖို့နီးပညာခက်ခဲရှိတာကြောင့်အခြားအဆင်ပြေမဲ့နီးလန်းကိုအသုံးပြုစေလိုတယ်လို့အလို့သမားတွေအကူအညီပေးသူတွေကပြောကြပါတယ်ခင်ဗျာ။